ခင်ဗျားတို့ဒီကျွန်တော်လိုပဲပြောသလားပြောဖို့လိုတယ်နော်ကျွန်တော်ဖြောပြီးတာကျွန်တော်ဒီအစီအစဉ်ကြီးကဒါကျွန်တော်အိမ်ကအဲ့ဒီတိုင်းပဲကျွန်တော်အိမ်နဲ့ကနေကျွန်တော်ထွက်လာပြီးတော့ဒီကကျွန်တော်ရဲ့ကျေးဇူးရှင်များကိုကျွန်တော်တခြင်းဆိုပြီးတော့ပြောပြတာအဲ့လိုရင်းနဲ့မှာထားပေးပါ ဒါကျွန်တော်ဘွားမှာပထမဆုံးရေးတဲ့တခြင်းဆုံးဖြတ်ချက်ပုံညနံပါတ် ကြမ်းမှာပန်းဝင်ကလေးမညိုရလေအောင်ပိုက်ချွေးဒီကဲမိတဲ့ငါအပြည့်ချောင်းပန်းဝင်ကလေးနွားငယ်ရနေငါသာငါမသွားခင်မှာမယုံကြည်ရတဲ့အပြုံးလေးငါမြင်နေတွားတော့ချစ်ရဲ့
ကျေးဇူးများကြီးတင်ပါတယ်